1369ခုနှစ်တပေါင်းလာဆန်း9ရက်2006ခုနှစ်မတ်လ9ရက်နေ့ညတွင်အကိုမျိုးဓမ္မတုဒ္ဓတော်ရသာသနာ့ရိပ်သာ၌ကျင်းပအပ်တော်တတိယအကြိမ်ဓမ္မနုပတ္တနာပဋိပဋ္ဌာန်9ရက်ပြည့်စခန်းကျင့်သုံးပွဲ၌ဟောကြားအပ်တော်အပေတကားပိတ်တရားတော်ဘိန်းတို့ကြောက်မန့်စရာကောင်းတဲ့ပစ္စည်းရဲ့ဒီစင်းရဲ့ဒုက္ခတွေကနေပြီးတော့လွတ်မြောက်စေဖို့ကျင်နီးကျန်နီးအထုံနီးတို့ကိုဒီကနေ့ညဟောကြားလာကြမယ်တရားတော်ကိုဟောကြားလာကြပြီးတဲ့အချိန်ခါမှာလည်းပဲတရားစခန်းဝင်ရောက်ကြည့်ကြအထုတ်ကြတဲ့ယောဂီသူတော်ရှင်များအလုံးသောဝေယဝဆကုသိုလ်ရှင်တို့ရဲ့ကုသိုလ်ကောင်းမှုတို့နဲ့တကွခொနည်းတိုင်းတိုင်းတရားဓမ္မကြည်ကြံကြိုးစားအားထုတ်ကြတဲ့ယောဂိသူတော်ဆင်များရဲ့ခொနည်းတိုင်းတိုင်းပွားများအားထုတ်ထားတဲ့ဘာဝနာကုသိုလ်စောင့်တည်ထားတဲ့သီလကုသိုလ်ကျေလွတ်ထားကြတဲ့ဒါနကုသိုလ်အစုစုတို့ကိုတရားဟောတရားနာပြီးတဲ့အချိန်ခါမှာ23ချမြတ်တမ်းပြေဝေကြမယ်ရှေးဥစွာတရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိန္ဒယာသုံးလောကထထာတပည့်ညုမြတ်စွာဘုရားကိုအာလုံနမောတတဘုရားရှိခိုးနဲ့ညီညီညာညာရှိခိုးပူဇော်ကြောကြရအောင်နမောတတအရဟတောလူမင်းနတ်မင်းဇမမင်းတို့ဤဝစင်ကိုယောပူဇော်သူကိုခံတော်မူတတ်ပါ၏ထသောအရဟတော1500ကိလေသာမှဝေကွာသောမူတ္တပါပိထသောသဟတောစိတ်ွယ်ရ၌ပင်မကောင်းမှုကိုပြုသောမမူပြောသောမမူကြံစည်သောမူတ္တပါပိထသောသဟတောကိလေသာမံသဘုံရန်ကိုအောင်တော်မူနိုင်တော်မူတပါပိထသောအရဟတောတန္တရာစေကံကွယ်တို့ကိုပေပြဲ့ခုံထွင်သုံးပင်တော်မူတပါပိထသောသမ္မာသမ္ဗုဒ္ဓသာမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘုညာဖြင့်ထိုးတွင်၍တည်မြင်သောဘုဒ္ဓဘာဝိထသောတတဘဂဝတောဣတရိယธรรมยัตถาปิริกามปยัตตมีบုံช่องดีเนปิสงโนมุโสโทมัสสวาพยาอานโมนมามิสิโคบายิสินพยานโมนมามิကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့မံကိုယ်လျောက်၍ကရော့ယိုကျို
လက်ဆုံးမူကရှိခိုးပါ၏အရှင်ဘုရားအလုံးပြည့်ရှင်ကိုရှိခိုးပူဇော်ပါပြည့်ရှင်ကိုရှိခိုးပူဇော်ပြီးတဲ့နောက်အပေတကားပိတ်တရားတော်ဆိုတဲ့တရားတော်ကိုဟောကြားလာကြမယ်ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်သူတော်စင်မှန်သမျှအပိငယ်ဆင်းရဲဒုက္ခစရာကိုကြောက်ကြလန့်ကြပိငယ်ကြမှာဒီဆင်းရဲဒုက္ခတွေကိုခံရမှာကိုကြောက်လန့်ကြတော့အဲ့ဒီအပေဒုက္ခကံပြီးတော့လွတ်မြောက်စေတဲ့နိလန်ကောင်းပေါ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးပေးပါတယ်အဲ့လိုပြတဲ့နေရာမှာဘုန်းကြီးတို့ပြိဿာသဘောပေါက်ရမှာကအပေကိုကြတာဒီအကြောင်းမဲ့ကြတာမဟုတ်ဘူးပဲကြစီတယ်အကြောင်းရှိတယ်ပေါ့ဗုဒ္ဓရဲ့ဒေသနာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတဲ့တရားဓမ္မအားလုံးကိုကြည့်ရင်အကြောင်းအကျိုးဆိုတာကင်းပါအောင်အပေကြတယ်ဆိုတဲ့ဒီဆိုးကျိုးဒုက္ခတွေဘာကြောင့်ဖြစ်တယ်လဲလို့ကြောင်ရှားပြင်လိုက်တော့တက္ကာယဒိဋ္ဌိဗာဒိဋ္ဌိအပေချတာဒီတက္ကာယဒိဋ္ဌိကချတယ်ညသောအဖြစ်နားလည်သဘောပေါက်တာကအကုသိုလ်ကံကြောင့်ပယ်သွားတယ်အကုသိုလ်တွေပြုလို့ငရဲကြတယ်စသည်ဖြင့်ပြောကြပါလေအဲ့ဒီအကုသိုလ်တွေဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်အခြေခံကြောင်းရင်းပြီးတက္ကာယဒိဋ္ဌိအဲ့တော့တက္ကာယဒိဋ္ဌိဆိုတဲ့အကြောင်းတရားကိုဘုန်းကြီးပြိတ္တာနားလည်အောင်လေ့လာရမယ်။အဲ့တက္ကာယဒိဋ္ဌိကိုဘယ်နည်းပဲပုံပယ်ရမယ်ဆိုတာကိုသိတော်မှပယ်မကြအောင်တားလို့စီးလို့ညရည်ပယ်တကားပိတ်လို့ရတယ်ပေါ့။အဲ့တော့လင်္ကန်လေးအားလုံးလိုက်ဆိုကြည့်ပါ။တက္ကာယရှိအစွဲညီလာဤအပေညာသက္ကာယရှိအစွဲကြီးလာဤအပေရောသက္ကာယရှိအစွဲကြီးလာဤအပေရောပေကြတဲ့အကြောင်းဒီသက္ကာယဒိဋ္ဌိပါသက္ကာယဒိဋ္ဌိမှာစကလုံးနှလုံးပေါ့ဘုန်းကြီးတို့ပါဠိစကလုံးပါဠိတရားနဲ့ကြည့်လိုက်ရင်သက္ကာယဆိုတာကစလုံးတစ်လုံးဒိဋ္ဌိဆိုတာကစလုံးတစ်လုံးအဲ့ဒီသက္ကာယဆိုတာနဲ့ဒိဋ္ဌိဆိုတာနဲ့ပေါင်းစပ်လိုက်တဲ့အခါကျလို့ရှိရင်သက္ကာယဒိဋ္ဌိဆိုပြီးတော့ဖြစ်တယ်တန်တော်ကာယောသက္ကာယောတန်တော်ထင်ရှားရှိနေတဲ့ကာယောခန္ဓာငါးပါးပေါင်းစုသဘောတရားသည်တက္ကာယောတက္ကာယမြည်ပါ၏တက္ကာယဆိုတာသည်ခန္ဓာငါးပါးအပေါင်းတက္ကာယဆိုတာပါခန္ဓာငါးပါးပေါင်းစုထားတာကိုတက္ကာယရုပ်ခန္ဓာဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလို့ဒီခန္ဓာငါးပါးပေါင်းစုပြီးတော့ဖြစ်လာတဲ့ခါကျရင်ဘာခေါ်လဲတက္ကာယလို့ခေါ်တယ်။တခုစီတခုစီနေတော့ကတော့သူ့အမိနဲ့သူ့ပေါ့။ဒီသဘောတရားလေးကိုပြန်ကြည့်လိုက်လို့ရှိရင်ယူပက်ခန္ဓာကဖောက်ပြန်တဲ့သဘောဝေဒနာခန္ဓာကခံစားတဲ့သဘောတင်ညက်ခန္ဓာသည်မှတ်သားတဲ့သဘောသင်္ခါရခန္ဓာဆိုတာပြုပြင်စီမံတိုက်တွန်းတဲ့သဘောဝိညာဉ်နဲ့ခန္ဓာဆိုတာကတည်တွေးကြံတဲ့သဘောဆိုပြီးတော့သဘောတရားချင်းတူရဲ့လားသူကလည်းသူပြီးချမ်းနေစဉ်တော့ကတော့အမည်တစ်ခုစီရှိပင်ရှိတော်လည်းပဲဒီခန္ဓာ၅ပါးကိုပေါင်းလိုက်တဲ့အခါကျတော့တစ်မျိုးဖြစ်လာတဲ့သူ့အမည်ကသက္ကာယတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဘုရားတို့ခန္ဓာ၅ပါးဆိုတာယုံနဲ့၅ပါးနဲ့တူတူပဲပေါ့ခန္ဓာ၅ပါးအချင်းချင်းလိုက်လို့ရှိရင်ပါကြလေအဲ့တော့ယုံနဲ့၅ပါးပေါင်းစုထားတာကိုပါခေါ်မယ်သက္ကာယဒီသက္ကာယဘောမှာအဆွေနှံကြီးနေတယ်ဒိဋ္ဌိဆိုတာဒီအစွဲဒိဋ္ဌိဆိုတာဘာလဲအစွဲစွဲနေတယ်ဆိုတော့ချွတ်ရခက်တဲ့သဘောပေါ့ခွာရခက်တဲ့သဘောရှိ
ပါရီဆွဲတော့ဆိုလို့ရှိရင်အမားတွေကိုဆွဲဒီခန္ဓာ၅ပါးရှိနေတဲ့အခါမှာခန္ဓာ၅ပါးရေလို့မမြင်မဲနဲ့ငါတို့တပါးပုဂ္ဂိုလ်တ attva ယောက်ျားမိန်းမရေလို့မြင်နေတာဒီသက္ကာယဒိဋ္ဌိခန္ဓာ၅ပါးကိုဘယ်လိုမြင်လဲငါတို့တပါးပုဂ္ဂိုလ်တ attva ယောက်ျားမိန်းမလို့မြင်ရင်အမြင်မှန်လားအမြင်မှားလားအေးအဲ့ဒီသက္ကာယဒိဋ္ဌိဒီပဲပို့မယ်အပေကိုပို့လိုက်မယ်နော်ဆိုယုံနာနှစ်ပါးခန္ဓာများထင်ညာဒိဋ္ဌိကယုံနာနှစ်ပါးခန္ဓာများထင်မာဒိဋ္ဌိကယုံနာနှစ်ပါးခန္ဓာများထင်မာဒိဋ္ဌိကထင်မာတာလေးပါလေဒိဋ္ဌိငါတို့တပါးပုဂ္ဂိုလ်တ attva ယောက်ျားမိန်းမရေလို့ထင်မှနေတာထင်လွဲနေတာဒီဒိဋ္ဌိဘာကိုသွားထင်တော့တကယ်အရှိကခန္ဓာ၅ပါးအရှိကပါလားအရှိကိုအရှိတိုင်းမမြင်ဘူးသူကတမျိုးပြောင်းသွားတယ်ဒိဋ္ဌိဝင်တဲ့ခါကျတော့အမြင်ပြောင်းသွားတယ်ပေါ့အဲမဲ့လို့သူပြောင်းသွားတဲ့အမြင်ဒီမကောင်းတာကနေပြီးတော့ကောင်းတာကိုပြောင်းတာမဟုတ်ဘူးနော်တဘာဝတိုင်းမြင်ရမယ့်နေရာမှာတဲ့အမြင်ဆောင်နေဒိဋ္ဌိဆိုတာအမြင်ဆောင်သွားတာအမြင်တည့်တာလားအမြင်ဆောင်တာမြင်ဆောင်နေတကယ်အမှန်ကိုမမြင်တော့အမှန်တကယ်ကြီးလိုက်မယ်ဆိုလို့ရှိရင်အမှန်ရှိတာကခန္ဓာ၅ပါးဒါမှမဟုတ်လို့ရှိရင်ယုံနာ၅ပါးဒီခန္ဓာ၅ပါးယုံနာ၅ပါးကိုငါလို့မြင်နေအမြင်မှန်လားမြင်မှားလားကဲသူလို့မြင်လိုက်တယ်ဆိုရင်တော့မြင်မှန်လားမြင်မှားလားပုဂ္ဂိုလ်တ attva ယောက်ျားမိန်းမလို့မြင်ရောမြင်မှန်လားမြင်မှားလားကဲအဲ့ဒီအမြင်မှားတွေကိုမပင်နိုင်ရင်တဲ့ဘုရားပရိသတ်အပေကနေပြီးတော့လွတ်ပါမလားမလွတ်ဘူးအဲ့တော့အပေကနေပြီးတော့လွတ်မြောက်အောင်လို့တက္ကရာဒိဋ္ဌိကိုပယ်ရမှာပေါ့နော်အဲ့တော့တက္ကရာဒိဋ္ဌိဆိုတဲ့ဒီသဘောဘုရားပရိသတ်ပြောမယ်ဆိုလို့ရှိရင်ပြဉ္ညာတွေကိုနားလည်ရပြဉ္ညာ၅မျိုးပေါ့သူတို့ပါဠိထက္ကရာတွေကနေပြီးတော့တူရခွင်ထုံနှုတ်ပြီးတော့လေ့လာကြည့်တဲ့အခါမှာပညာ၅မျိုးလို့တွေ့ရပညာဘယ်လိုမျိုးနမတေကအရင်မှတ်ထားလိုက်နာမပညာဗာပညာခေါ်အမည်အမျိုးမျိုးနာမည်မျိုးမျိုးနဲ့ခေါ်ဟောနေကြတာဒီနာမပညာနောက်တစ်ခုကတဏ္ဌာနပညာတဲ့ပုံသဏ္ဍာန်အမျိုးမျိုးပုံသဏ္ဍာန်မျိုးမျိုးနဲ့တရုပ်ပေါ်နေတာပုံသဏ္ဍာန်မျိုးမျိုးနဲ့သိစေတာဒီတဏ္ဌာနပညာနည်းနည်းဝိညာဉ်ပရိသတ်အာယုံဆုဆိုင်ပြီးတော့မှတ်လိုက်နံပါတ်1ကဗာပညာလေနာမပညာ2ကတဏ္ဌာနပညာပုံသဏ္ဍာန်ပေါ့နောက်တစ်ခုကကဏ္ဍပညာဆိုတာဒီအဆိုင်အခဲအတုံးအစုအနေနဲ့ဖြစ်တာကဏ္ဍပညာဗာပညာလေအဆိုင်အခဲတုံးအစုတမုဟပညာဆိုတာကအပေါင်းအစုတဘာဝအဖြစ်ဖြစ်တာပေါင်းနေတာစုနေတာကိုတမုဟပညာလို့ခေါ်တယ်တဘာဝပညာဆိုတာကတော့သဘောလက္ခဏာတို့ ਨੇ သိစေတာဒီသဘာဝပညာပညာ၅မျိုးပညာဆိုတာကသတ်မှတ်ချက်တစ်ခုပေါ့ဘယ်လိုသတ်မှတ်ထားလို့ဆိုလို့ရှိရင်အမည်နာမအဖြစ်သတ်မှတ်ထားရင်နာမပညာပုံသဏ္ဍာန်အဖြစ်သတ်မှတ်ထားရင်တဏ္ဌာနပညာအလုံးစုနေနဲ့သတ်မှတ်ရင်ခဏပညာပေါင်းစုနေနဲ့ဆိုရင်သမုဟပညာသဘောလက္ခဏာတို့အားဖြင့်မှတ်ထားတာဆိုလို့ရှိရင်သဘာဝပညာနော်စောစောကခုနကတက္ကရာဆိုတဲ့နေရာမှာပြန်ကြည့်လိုက်တက္ကရာဆိုတာဒီခန္ဓာ၅ပါးယုံနာ၂ပါးခန္ဓာ၅ပါးယုံနာ၂ပါးဒီပရမတ်လားပညာလားပရမတ်တရားခန္ဓာ၅ပါးယုံနာ၂ပါးဒီတကယ်ရှိလားမရှိဘူးလားတကယ်ရှိကပရမတ်တကယ်မရှိတာကပညာเนา
ဘယ်နော်ပေတကားပိတ်ဖို့ဆိုလို့ရှိရင်ဒီတက္ကရာတိတိအကြောင်းကောင်းကောင်းကြီးကိုတည်ထားမှကြည်ကြည်ညက်ညက်နားလည်မှအဲ့တော့မှတက္ကရာတိတိကိုဘယ်လိုပေးရမလဲဆိုတာလေးပဲသိလာလိမ့်မယ်ဘယ်နည်းပဲပုံဒိဋ္ဌိခွာရမလဲဆိုတာလေးပဲနားလည်မယ်ပေါ့ပရမတ်ဆိုတာဒီတကယ်ရှိတဲ့သဘောတရားတကယ်ရှိတာကိုဘာခေါ်လဲပရမတ်တကယ်မရှိဘဲနဲ့လူတွေကခေါ်ခေါ်တုံးဆွဲနေကြသုံးသုံးနေကြတာကပညာတကယ်ရှိတာနဲ့မရှိတာတကယ်ရှိတာဘာခေါ်ပရမတ်တကယ်မရှိတာကအဲ့တော့ခုနကတကယ်ရှိတဲ့ပရမတ်ကိုဘုန်းကြီးတို့တက္ကရာနေနဲ့ကြည့်လိုက်တဲ့အခါမှာခန္ဓာ၅ပါးယုံနံ၅ပါးသည်တကယ်ရှိတဲ့တရားကဲမရှိဘူးလားတကယ်ရှိတယ်ယုတ်တရားဘုန်းကြီးတို့ပြိတ္တမှာရှိတယ်သူ့မှာလည်းရှိတယ်ကိုယ်မှာလည်းရှိတယ်ယုတ်ဆိုတာဒီဘလို့ပဲဖြစ်ဖြစ်ဘလို့တ attva မျိုးပဲဖြစ်ဖြစ်ပေါ့ယုံနံ၅ပါးရှိကြအဲ့တော့ဒီပရမတ်ကိုခြေခံပြီးတော့မှဘာဖြစ်ရတော့ဆိုလို့ရှိရင်ပြညတ်စရာဖြစ်တယ်ပြညတ်နဲ့ ਪਰ မတ်နဲ့တစ်ခုတော့တကယ်ရှိတာဘာခေါ် ਪਰ မတ်တကယ်မရှိတာကအဲ့ဒီပြညတ်ဆိုတာဘာလို့ဖြစ်လာတော့ဆိုလို့ရှိရင် ਪਰ မတ်ကိုအကြောင်းပြုပြီးတော့မှဖြစ်လာအဲ့ဒီ ਪਰ မတ်တော့သမန်းကိုဘုရားပရိသတ်တွေ့မြင်လာတဲ့အချိန်ခါမှာဒီပြညတ်ကိုခွာနိုင်ဖို့ကြိုးစားရမယ်ပေါ့အဲ့ဒီဝိပဿနာဆိုတဲ့စကားလုံးကိုတိတ်ပွေဖွင့်တော့ပြဉ္စတိန်သဖြစ်သောဝိသေသနာပတ္တိတိဝိပဿနာပြဉ္စတိန်ပြဉ္စသဘောတရားကိုသဖြစ်သောကျင်းသေးရှောင်းရှားအလွန်ထား၍ဝိသေသနာထူးထူးခြားခြားပတ္တိจิตံမြင်တတ်ပါ၏ဣတိတသမထိုးကြောင့်ဝိပဿနာဝိပဿနာမြည်ပါ၏ဝိပဿနာဆိုတာဒီပညာကိုခွာဝိပဿနာဆိုတာဒီဘာခွာပညာခွာပြီးတော့ဘာကိုရှုတာလဲပရမတ်ကိုရှုတာဟောဝိပဿနာဆိုတဲ့စကားလုံးကိုဘုရင်တို့တိတိကျကျပြောလို့ရှိရင်ပညာကိုဖယ်ထားပြီးတော့ပရမတ်ကိုရှုနေကြည့်နေတာဒီဝိပဿနာအဲ့တော့ပညာနဲ့ပရမတ်နဲ့နားလည်ရမယ်ဒီပညာနဲ့ ਪਰ မတ်နာမလေးပဲနဲ့ဘုရင်တို့ပြိတ္တာတက္ကရာဒိဋ္ဌိခွာလို့ရမှာ။ကဲအပေကတော့တွတ်နိုင်မှာ။မလွတ်နိုင်ဘူး။တက္ကရာဒိဋ္ဌိရှိလို့ရှိရင်အပေသွားမယ်။တက္ကရာကလည်းရှိနေမယ်အစွဲနှမ်းဆိုတဲ့ဒိဋ္ဌိကလည်းဝင်လာရင်အပေကိုနားမယ်။အဲ့တော့အပေနားစီတတ်တဲ့တက္ကရာဒိဋ္ဌိအဲ့ဒီဒိဋ္ဌိကိုပယ်နိုင်ဖို့ပညာ၅မျိုးပညာဘယ်နှမျိုးလဲ။ကဲအခုနာမပညာဆိုတာညောင်ချမိမပုဂ္ဂိုလ်တ attva အဲ့ဒီအခေါ်ဝေါ်နာမည်တည်သည်ဗာလေနာမပညာဒါကညောင်ချလို့ခေါ်တယ်ဒါကမိမလို့ခေါ်တယ်ဒါကပုဂ္ဂိုလ်ခေါ်တယ်ဒါကတ attva ခေါ်တယ်ဒါကအိုးခေါ်တယ်ဒါကအိမ်ခေါ်တယ်ဒါကလူခေါ်တယ်ဒါကခွေးခေါ်တယ်ဒါကကြောင်ခေါ်တယ်ဆိုပြီးတော့ခေါ်ဝေါ်နေကြတာဒီဘာတော့နာမပညာအဲ့ဒီနာမပညာရှိတဲ့တော့ကြောင့်မလို့တက္ကရာဒိဋ္ဌိပေါ်လာတယ်။အဲ့တော့တက္ကရာဒိဋ္ဌိကိုဘုန်းကြီးတို့ပြိဿအကြောင်းတရားပြန်ရှာကြည့်ရင်ဘာကြောင့်တက္ကရာဒိဋ္ဌိဖြစ်တယ်လဲဆိုတော့နာမပညာကြောင့်ဘာပညာကြောင့်လဲနာမပညာကြောင့်ဤနာမခေါ်ဝေါ်သုံးဆွဲလေကဲဒါကလူလို့ခေါ်တယ်ဒါကငါလို့ခေါ်တယ်ဒါကသူလို့ခေါ်တယ်တန်ခါတော့ပုဂ္ဂိုလ်တန်ခါတော့တတ္တဝါဒီခေါ်ဝေါ်လေးကိုအကြောင်းပြုကြတဲ့တက္ကရာဒိဋ္ဌိအထင်မှမြင်မှတွေဖြစ်လာပြီနာမပညာကြောင့်ကဲခုဘုန်းကြီးတို့ပြိတ္တာငငယ်လေးတည်းကနေပြီးတော့ဒါလူပဲတန်ခါတော့ကြည့်အိမ်ပဲတန်ခါတော့ကြည့်ကျောင်းပဲဆိုပြီးတော့ဒီနာမည်တွေဘုန်းကြီးတို့ပြိတ္တာမမှတ်ရအောင်လားကဲအဲ့ဒီနာမည်တွေမှတ်ထားလိုက်တော့နာမပညာကြောင့်ခန္ဓာကယုံနံတရားတွေမြင်သေးလားကဲပရမတ်ဖြစ်တဲ့ယုံနံတရားကိုဘာကဖုံးသွားတော့ပြညာကဖုံးသွားနော်အခေါ်ခေါ်နာမည်တွေနောက်ကိုလိုက်ကြည့်မယ်ဆိုလို့ရှိရင်ခန္ဓာကအတွင်းသဘောခံဖြစ်တဲ့ပရမတ်ကိုမမြင်တော့ဘူးမြင်သေးလားကဲအခုမြင်ရမှသည်ပြညာမြင်ရမှလားပရမတ်မြင်ရမှလားပရမတ်ကိုမြင်ရမှဝိပဿနာရှိတယ်ဆိုတာသည်ပြညာရှိတာလားပရမတ်ရှိတာပရမတ်ရှိနေတာပ
ပရမတ်ဆိုတဲ့အတွင်းသဘောအနှစ်သာရဒီအနှစ်သာရကိုအပြင်ကတထဖုံးလိုက်တယ်နာမပညာဘာဖုံးလဲနာမပညာသည်ဘုန်းကြီးပရိသတ်ပြောမယ်ဆိုရင်အကြောင်းတရားတက္ကရာဒိဋ္ဌိသည်အကျိုးတရားနော်နောက်ပြန်သိကြည့်လိုက်တော့တက္ကရာဒိဋ္ဌိရဲ့အကြောင်းတရားကိုပြန်ချလိုက်တော့ဘာတွေ့ရလဲနာမပညာတဲ့ဒီနာမည်တွေနောက်ကိုလိုက်နေတယ်ဆိုတော့အတွင်းသဘောအနှစ်သာရမြင်သေးလားအဲအဲ့တော့ဘောဘောနာမည်တွေကိုကြည့်ရမှာလားအတွင်းပရမတ်ကိုကြည့်ရမှာအတွင်းပရမတ်ကိုကြည့်လိုက်တော့ကဲလူလို့သာပြောတယ်တကယ်ရှိတာဒီပါရှိလေယုံနဲ့နာခန္ဓာ၅ပါးပေါ့ယုံနဲ့နှစ်ပါးကဲအခုပြောနေကြတဲ့အိုးတို့အိမ်တို့တိုက်တို့ကြောင်းတို့ပြောနေကြတယ်အမှန်တကယ်ကြည့်လိုက်လို့ရှိရင်အဲ့တရားတွေဒီဘာတရားယုတ်တရားတွေနော်ငါသိတယ်ငါတွေးတယ်ငါပြန်တယ်ငါနားလေတယ်အဲ့လိုပြောတာပြောနေကြတယ်တကယ်တမ်းဘုန်းကြီးပရိသတ်သိနေတာပြီငါကသိတာလားနာငါသိတာဘယ်လိုသိတာနာငါသိတာအဲ့တော့ခုနကနံဆိုတဲ့ပရမတ်ကိုမမြင်ဘဲနဲ့ငါတို့ကဘာပုဂ္ဂိုလ်တတ္တဝါအိုးအိမ်တိုက်ကြောင်စသည်ဖြင့်ဒီအမြည်တွေကိုတင်းနေမယ်ဆိုလို့ရှိရင်ဒီဒီနာမတွေကိုမှတ်သားနေမယ်ဆိုလို့ရှိရင်ဘုန်းကြီးပရိသတ်တက္ကရာဒိဋ္ဌိလို့မလားမလို့ဘူးနော်တက္ကရာဒိဋ္ဌိရဲ့အကြောင်းတရားကိုအခုရှားပြနေတာနော်နောက်ပြန်ကြည့်လိုက်တက္ကရာဒိဋ္ဌိဘာကြောင့်ဖြစ်လဲနာမပညာကြောင့်ဘာကြောင့်လဲအဲအဲ့တော့ဒီနာမပညာပြီလဲပဲဘာကြောင့်ဖြစ်တယ်လဲပေါ့ဘာလို့ဒီနာမည်တွေပေးရတာလဲဒီနာမည်တွေဘယ်လိုများဖြစ်လာတာလဲလို့ဆိုတော့နာမပညာရဲ့အကြောင်းရင်းအခြေခံပြီးတဏ္ဌာနာပညာဘာပညာတဏ္ဍာနဆိုတာ၃ပဒံတဏ္ဍာနဆိုတာဗာလဲ၃ပဒံမျိုးမျိုးနဲ့ပြည့်စည်တာဒီတဏ္ဌာနပညာ၃ပဒံကိုဆွဲပြုတ်ကြတဲ့အမည်နာမတွေပေးလာတယ်၃ပဒံသရံကိုအကြောင်းပြုပြီးတော့နာမည်ပေးတယ်ပေါ့ကိုဘုန်းကြီးတို့ကဲချင်းချောင်းနဲ့လက်နှဖက်နဲ့ဥကောင်းနဲ့မမမမနဲ့သွားနေတဲ့သူကိုဘာခေါ်လဲလူခေါ်တယ်ဟုတ်ပြီလားကဲခြေလေးကြောင်းနေနေတဲ့တတ္တဝါတွေကိုကြတော့ဘာခေါ်လဲတရိษံခေါ်တယ်ပေါ့နော်ဘာကြည့်လိုက်တော့ဆိုလို့ရှိရင်ပုံတရံကိုကြည့်အမြည်ပေးတာဒီပုံတရံကြည့်ပြီးတော့ပြီးကြဟာဒါကတော့ကြည့်အိမ်မဲဒါကတော့ကြည့်ကြောင်းမဲဆိုတာဒီဘာကိုကြည့်ပြောတာလဲပုံတရံကိုမြင်လိုက်တဲ့ပုံတရံကြည့်လိုက်ပြီးတော့အဲ့ဒီပုံတရံညဒါကတော့ကြည့်သစ်ပင်ကတိပင်ကြီးဒုရုဏမဒါကတော့ပြင်းကျွန်းပင်ဒါကတော့ပြင်းကလေးပင်ဒါကတော့မပြောပင်ဒါကတော့ပြင်းပိနေပင်လို့ပြောတာဒီဘာကြောင့်လဲပုံတတဘာကြောင့်လဲပုံတတံဒီကွဲလို့အဲ့ဒီပုံတတံတွေကိုမှတ်ထားပြီးတော့မှနာမည်နာမပညာဆိုတာဖြစ်အဲ့တော့နာမပညာရဲ့အကြောင်းဒီတဏ္ဌာနာပညာနာမပညာအကြောင်းဒီပါတဏ္ဍာနာပညာကြောင့်ဘာပညာဖြစ်လဲနာမပညာနာမပညာကြောင့်ဘာဖြစ်လဲသက္ကာယဒိဋ္ဌိဟုတ်ပြီလားပုံပန္နရံမျိုးမျိုးကိုအစွဲပြုကြတဲ့အညီနာမတွေဖြစ်လာတယ်ဟာဒါကတော့ဖြစ်အဝိုင်းလေဒါကတော့ဖြစ်လေးတောင်ပဲဒါကတော့ဖြစ်အချွန်ပဲဒါကတော့ဖြစ်အလုံးပဲဒါကတော့ဖြစ်အပြားပဲဆိုပြီးတော့ဘာလို့တော့နာမည်ပေးတာဒီဘာကိုကြည့်ပြီလဲပုံတဏ္ဌာန်ကိုကြည့်ပြီးအဲ့တော့တဏ္ဌာနပညာသည်အကြောင်းနာမပညာသည်အကျိုးကဲဒီလောက်နဲ့တင်ရပ်ပြီလားဆိုတော့ခွင့်တော်ပြိဿမရသေးဘူးဒီတဏ္ဍာနပညာသည်ဘာကြောင့်ဖြစ်လာသလဲလို့အကြောင်းတရားကိုရှားကြည့်မယ်ဆိုရင်လဲဆိုတာဒီကဏပညာကြောင့်အဆိုင်အခဲအတုံးအစုဆိုတဲ့ကနသဘောဒီမကင်းလို့ပုံတရံဒီဖြစ်တယ်ပေါ့နော်တဏ္ဍာနပညာဆိုတာဘုန်းကြီးတို့ပြိဿညမလို့ပြောမယ်ဆိုလို့ရှိရင်ပုံတရံအမျိုးမျိုးပေါ့ပုံတရံတွေကိုတဏ္ဌာနပညာအဲ့ဒီပုံတရံတွေဒီဘာကြောင့်ဖြစ်လာလဲဆိုလို့ရှိရင်အစံအခဲအလုံးအစုအတုံးဆိုတဲ့ကနသဘောရှိလို့ဖြစ်တာပေါ့ဟုတ်ပြီလားကဲအဲ့ဒါကိုနားလည်အောင်ပြောရမှဆိုလို့ရှိရင်ဘုန်းကြီးတို့ချွတ်နှုံးလေးတစ်သုံးပေါ့ကိုမြေကန်းတဲ့ဘေးချောင်းကန်းတဲ့ဘေးမှာရှိနေတဲ့ချွတ်နေ
အဲ့ဒီဆွန်းသုံးတုံးကိုယူပြီးတော့နွားကြောင်မလေးတွေဘာလို့သုံးဆိုလို့ရှိဒီဆွန်းသုံးလေးကိုနွားပုံသဏ္ဍာန်လေးလုပ်လိုက်နော်ဆွန်းသုံးကနေပြီးတော့ဘာပုံခေါ်လိုက်လဲနွားဆိုတဲ့ပုံပန်းသဏ္ဍာန်လေးပေါ့ခြေလေးချောင်းနဲ့ဥဂျုံနဲ့အမီးနဲ့ဒီပုံသဏ္ဍာန်လေးလုပ်တဲ့အခါကျတော့ဒီပုံလေးကိုဘာပုံခေါ်လဲနွားပုံမခေါ်ဘူးလားအဲ့အဲ့ဒီနွားပုံဆိုတာဒီသန္ဌာနာပညာပုံသဏ္ဍာန်ပေါ့ဒီပုံသဏ္ဍာန်ကိုကြည့်ပြီးတော့မှဟာဒါဘာယုတ်လို့ဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တကဘာလို့ပြောလဲဟာဒါကနွားယုတ်ဘာယုတ်လို့ပြောနွားယုတ်လို့ပြောလိုက်တာဒီနာမပညာနွားယုတ်လို့ခေါ်လိုက်တာဒီပါလေနာမပညာအဲ့ဒီနွားယုတ်ဆိုတဲ့ပုံသဏ္ဍာန်ကသန္ဌာနာပညာနွားယုတ်ဆိုတာစစ်လာဖို့တော့ခဏကရှင်းတုံးလေးရှင်းလုံးလေးမလို့လားကဲအဲ့ဒီရှင်လုံးရှင်လုံးဒီသမုဟာပညာဗာပညာလေကဲအဲ့ဒီရှင်လုံးကဘယ်ဘုန်းကြီးသပရိသတ်ကကဲမြင်းရုပ်လေးလှုပ်လိုက်မယ်ဆိုတော့ဆိုပါတော့မြင်းပုံတရားလေးလှုပ်လိုက်တဲ့ခါကျတော့ကဲဒါပါရုပ်တုံးဆိုလို့ရှိရင်မြင်းရုပ်လို့မပြောဘူးလားကဲမြင်းရုပ်လို့ပြောလိုက်ပြီဆိုလို့ရှိရင်မြင်းရုပ်ဆိုတဲ့ပုံပန်းသဏ္ဍာန်ကိုကြည့်ပြီးတော့မြင်းဆိုတဲ့အမည်နာမပညာဖြစ်တယ်ဒီနာမပညာရောက်တဲ့မြင်းလို့မြင်လိုက်တဲ့အချိန်ကမှလည်းဒီရှင်ကိုမမြင်တော့ဘူးအမှန်တကယ်ဆိုလို့ရှိရင်ဒါပြီးမြင်းယုံလားရှင်တော့လားကဲရှင်တော့ရှင်တော့ကိုပဲသူ့ပုံပန်းသဏ္ဍာန်ကိုကြည့်ပြီးတော့မျိုးမျိုး꿰သွားတယ်ပေါ့ဒါကနွားယုံဒါကမြင်းယုံမပြောဘူးလားကဲမြင်းကြီးတော့ကိုပဲဘိုင်းတော်ပြိတ္တကူတောက်ယူနေကြည့်လိုက်ပေါ့ပုံသဏ္ဍာန်အားဖြင့်တောက်ယူပုံလုပ်လိုက်တဲ့ခါကျတော့ဒါဟာရှင့်မယ်လို့မမြင်တော့ဘာခေါ်လဲဒါကအိုးဟုတ်ပြီလားကဲလေးတော့ဆက်ဆက်လေးနဲ့တခါသူဒုတယ်လေးနဲ့ထားလိုက်တော့ဒါကအုပ်လို့ခေါ်တယ်နော်ဒါဘာလို့ဆိုလို့ရှိတာအုပ်ခဲပေါ့ဒါကဘာလို့ဒါကမြေအိုးပေါ့မပြောဘူးလားတကယ်လားကြည့်လိုက်လို့ရှိရင်မြေအိုးလို့အုပ်ခဲလို့ဆိုတာဒီနာမပညာဘာခေါ်လဲသူ့အမိနော်အဲ့ဒီအမိတွေဘာကြောက်ကွဲလဲဆိုရင်ပြန်ကြည့်လိုက်သံဌာနာပညာပုံသဏ္ဍာန်လေးကွဲပြားလို့ကွဲလာတာဘာကွဲသွားပုံသဏ္ဍာန်လေးကွဲသွားတယ်ဟာဒါကတော့ကြည့်ယောက်ျားပဲဒါကတော့ကြည့်မိန်းမပဲဘာနဲ့ကြည့်ခွဲပုံသဏ္ဍာန်နဲ့ကြည့်ခွဲနော်ဟာဒါကတော့ကြည့်ဘုန်းကြီးယဟန်ပဲဒါကတော့ကြည့်လူပဲအသွင်းပြင်းပုံမှန်သဏ္ဍာန်ကိုကြည့်ပြီးတော့ဘိန်းနပရိသတ်မခွဲဘူးလားအဲ့ဒါဗာပညာသန္ဌာနာပညာဒီသန္ဌာနာပညာရဲ့အကြောင်းပြီးကနာပညာအတုံးအစုအဆိုင်အခဲဟုတ်ပြီလားအဲ့ဒီအတုံးစုအဆိုင်ခဲဆိုတဲ့ကနာပညာဘာကြောင့်ဖြစ်တယ်လဲလို့တစ်ဆင့်ပြန်ကြည့်လိုက်လို့ရှိရင်သမုဟပညာကြောင့်ဖြစ်တယ်ဘာပညာသမုဟပညာဆိုတာဒီပေါင်းစည်းမှုဖွဲ့စည်းမှုသဘောကဲခဏကရှင်းလုံးမှာပဲပြန်ကြည့်ပါရှင်းလုံးဆိုတာဒီဘာတွေလဲအမှန်တကယ်ဆိုလို့ရှိရင်မြေမှုန်လေးတွေပေါ့နော်ရှင်းလုံးဆိုတာမြေကြီးတွေပဲအဲ့ဒီမြေမှုန်လေးတွေဘုန်းကြီးပြိတ္တမြေနဲ့အချိုးကျဆက်လိုက်တဲ့ခါကျတော့ဘာဖြစ်သွားရှင်းဆိုပြီးတော့ဖြစ်သွားတကယ်တော့ကြည့်လိုက်လို့ရှိရင်ရှင်လားမြေကြီးလားမြေကြီးဒါမျိုးလို့မြေကြီးလို့မြင်လားရှင်လို့မြင်လားကဲအဲ့ဒီရှင်လေးကိုဘုန်းတော်ပြိတ္တာမြင်းရုပ်လောက်ထားတဲ့ခါကျတော့ဒါကမြေကြီးပဲဒါကရှင်ပဲလို့မမြင်တော့ဘူးဘယ်လိုမြင်သွားဒါမြင်းရုပ်ပဲနွားပုံတရံလေးလောက်ထားတဲ့ခါကျတော့ဘာရုပ်ခေါ်လဲဒါကနွားရုပ်ပဲကဲလုံးလုံးဝိုင်းဝိုင်းလေးစားလိုက်ပြန်တော့ဒါကလောက်စလုံးပဲနော်အုတ်ခဲပုံသဏ္ဍာန်လုံးလိုက်ပြန်တော့ဒါကတော့ဖြစ်အုတ်ပဲအိုးပုံသဏ္ဍာန်လုံးတော့ဒါကတော့ဖြစ်အိုးပဲလို့မပြောင်းသွားဘူးလားပြောင်းသွားပြီပြောင်းသွားတော့လည်းပဲဘုန်းကြီးတို့ပြိတ္တသူ့အခြေခံသဘာဝသည်မြည်ဆိုတဲ့သဘောမြည်ဆိုတာသည်သဘာဝပညာဗာပညာလေကဲအဲ့ဒီပညာ၅မျိုးဆက်နွယ်မှုကိုဘုန်းကြီးတို့ပြိတ္တသဘောပေါက်အောင်မယ်နော်နာမပညာကြောင့်ဖြစ်ပေါ်လာတာတက္ကံယာဒိဋ္ဌိမာတိတက္ကံယာဒိဋ္ဌိအစွဲပြုတ်အောင်တက္ကံယာဒိဋ္ဌိရှိနေမယ်ဆိုရင်အပင်ငယ်ကိုကြနိုင်တာမဟုတ်လို့တက္ကံယာဒိဋ္ဌိကိုပယ်နိုင်အောင်
သူ့အကြောင်းအခြေခံကိုတစ်ဆင့်တစ်ဆင့်ပြန်ရှာမယ်တက္ကယဒိဋ္ဌိဘာကြောင့်ဖြစ်လာသလဲဆိုရင်နာမပညာကြောင့်ဘာပညာကြောင့်လဲနာမပညာပြီးဘာကြောင့်ဖြစ်သလဲဆိုရင်သံဌာနပညာကြောင့်သံဌာနပညာပြီးဘယ်ကြောင့်ကြောင့်ဖြစ်ပေါ်လာသလဲဆိုရင်ကဏပညာကြောင့်တုံးခဲ့ပေါ့ကဏပညာပြီးဘာကြောင့်ဖြစ်သလဲဆိုရင်တဲ့သမုဟာပညာကြောင့်အပေါင်းအစုသဘောသမုဟဆိုတာဗာလေပေါင်းစုသဘောပါတဲ့ခုနကမြေကြီးမုံနေပေါင်းစုထားတာမြေမုံနေရင်လည်းပေါင်းစုနေတာဒီသမုဟပညာကိုမမြင်နိုင်တဲ့အချိန်ကမှတဲ့သမုဟပညာလို့နားမလဲရင်ကဏပညာမြင်လာမယ်ကဏပညာကိုနားမလဲရင်လည်းပါပညာပေါ်လာမယ်တဏ္ဍာနာပညာဆိုတာဝင်လာမယ်တဏ္ဍာနာပညာကိုမှနားမလည်ရင်လည်းနာမပညာတွေဖြစ်လာမယ်နာမပညာကိုသဘောမပေါက်ရင်သက္ကာယဒိဋ္ဌိဖြစ်လာနိုင်မယ်။ဘာဖြစ်လာမလဲ။သက္ကာယဒိဋ္ဌိဖြစ်လာမယ်ဆိုတော့အခုပြန်ကြည့်ဖို့ဘုန်းကြီးတို့ခဏကသက္ကာယဆိုတာဒီခန္ဓာ၅ပါးယုံနာ၅ပါးဒိဋ္ဌိဆိုတာကစွဲတာဒိဋ္ဌိဆိုတာဗာလေအမှန်စွဲလားအမှားစွဲလားအမှားဆွဲနေတာတဲ့ငါတို့တပါးယောက်ျားမိမရေလိုအမှားမြင်နေတာအမှားဆွဲနေတာဒီဒိဋ္ဌိပါအဲ့တော့သက္ကာယဒိဋ္ဌိကဲဘုန်းကြီးတို့အခုအများပြောနေကြတယ်ဗောလူလူလို့ပြောနေကြလူတယောက်ကိုပြန်ကြည့်လိုက်လူလို့မြင်လိုက်တယ်ဆိုလို့ရှိရင်ဒီလူမှာဘုန်းကြီးတို့ပြိဿသက္ကာယဒိဋ္ဌိဆိုလေကြောင်းပြန်ရှာမယ်ပုံသဏ္ဍာန်ကြောင်းဘာကြောင့်လဲပုံသဏ္ဍာန်ကြောင့်ဆိုတော့နာမပညာရဲ့အကြောင်းဒီတဏ္ဍာနာပညာဟုတ်ပြီလားကဲကိုမြင်နေတာပုံသဏ္ဍာန်ကိုမြင်နေတယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တာပညာကိုမြင်တာလားပရမတ်မြင်တာပညာမြင်တာပုံသဏ္ဍာန်ကိုကြီးမြင်နေတယ်နော်အခုတရားမလို့တရားထုတ်တဲ့ခါမှာပြောကြတာဒီသဘာဝကိုရှုသဘာဝကိုရှုလို့ပြောကြတယ်မှန်တကယ်ဝိပဿနာရှုတယ်ဆိုတာဒီဘာရှုခိုင်းတာသဘာဝကိုရှုခိုင်းခုသဘာဝကိုမမြင်ဘူးဘာမြင်နေတော့ပုံသဏ္ဍာန်ပုံသဏ္ဍာန်ကိုလှမ်းမြင်နေတဲ့လူဆိုရင်လည်းဒီပုံမှန်သဏ္ဍာန်ရှိရမယ်ခဲ့လူဆိုတာဒီပုံပဲတော့ဒီပုံစံနဲ့တွေးလိုက်ပြီဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿကတခါလေသတ်မှတ်ထားလိုက်တယ်လူဟုတ်ပြီလားကဲကိုမမြင်ဘူးတဲ့သူတွေမြင်တဲ့အခါမှာဒီပုံမှန်သဏ္ဍာန်နဲ့တွေးလိုက်ရင်ဘယ်လိုသတ်မှတ်လဲလူလို့သတ်မှတ်တယ်နော်ခြေပြောင်းနှချောင်းနဲ့တန်းတစ်ဖက်နဲ့ဥကောင်းနဲ့ခန္ဓာကိုယ်နဲ့ရှိတဲ့သူမှန်သမျှမမရပ်ပြီးတော့တွားနေတဲ့သူမှန်သမျှဒီစကားတွေပြောနေတဲ့သူမှန်သမျှဒီပုံစံတွေစားနေတဲ့သူမှန်သမျှဘာခေါ်လဲလူလို့ခေါ်တယ်အဲ့ဒီလူဆိုတဲ့နာမပညာတိပုံသဏ္ဍာန်ကိုကြည့်ပြီးတော့မှဖြစ်လာကတခြားကဘာတခြားနိုင်ငံတွေမှာရှိတဲ့သူတွေဘုန်းကြီးတို့ပြိဿမမြင်ဘူးဒါပေမဲ့လို့အဲ့ဒီလူတွေကိုတွေ့တဲ့အခါကျလို့ရှိရင်ကိုကဒါဟာလူပဲလို့မသိဘူးလားသိတယ်ဆိုတာဘာကိုကြည့်ပြောတာပုံတန်ထန်ကိုကြည့်ပြောတာအဲ့တော့သူလူတယောက်ရေလို့ဘုန်းကြီးတို့ပြိဿမြင်လိုက်လို့ရှိရင်ပရမတ်ကိုမြင်တာလားပညာကိုမြင်တာပညာမြင်တာတော့ပရမတ်မဟုတ်သေးဘူးကဲလူလို့မြင်လိုက်ယောက်ျားလို့မြင်တယ်မိန်းမလို့မြင်တယ်ပုဂ္ဂိုလ်တတ္တဝါရေလို့မြင်လိုက်တယ်ဆိုရင်ပုံသဏ္ဍာန်ကိုကြည့်ပြီးတော့မြင်လိုက်တာအဲ့ဒီပုံမှန်သဏ္ဍာန်ဒီဘယ်ကနေပြီးတော့လာလဲဘယ်ကနေပြီးတော့ဖြစ်လာတဏ္ဍာနာပညာဆိုတာဒီခန္ဓာသဘောတုံခဲကနေဖြစ်လာတယ်ကဲလူဆိုလို့ရှိရင်ဒီမှာစုပေါင်းလာတာတွေရှိတယ်ဇပင်နေမွေးခြင်းနေရှင်သေးလက်သေးတွေကဲသွေးတွေအသားတွေအကျော်တွေအယိုးတွေမပေါင်းလာဘူးလားပေါင်းလာပြီးတော့တလုံးတစ်ခဲဖြစ်နေတာကိုဘုန်းကြီးတို့ပြိတ္တကဗာမြင်လိုက်လူလို့မြင်လိုက်ပေါ့အဲ့ဒီကဏအတုံးအစုထဲမှာကဏအတုံးအစုထဲမှာစိတ်စိတ်မွားမွားဖြစ်တစားစီတစားစီကြည့်လိုက်မယ်ဆိုရင်လည်းလူဆိုတာဗာရှိလေအယိုးတွေရှိတယ်အသားတွေရှိတယ်အကျော်တွေရှိတယ်အမှအစာသိစားဟောင်းအောင်နောက်ပဲကြီးတလိပ်ကြီးပေါ့နောက်32ပါးသောကုဋ္ဌာတမရှိဘူးလားကဲ32ပါးသောခေါတာသအစုဝေဒါကိုကြည့်ပြီးတော့ဒီပုံသဏ္ဍာန်ဒီပုံသဏ္ဍာန်
လက်ကတလို့ရှိရမယ်ခြေောက်ကတလို့ရှိရမယ်မျက်နှာကဘလို့ဖြစ်ရမယ်မျက်လုံးကဘယ်နေရာမှာရှိရမယ်နှာခေါင်းပေါက်ကဘာမှရှိရမယ်လက်အနေထားကဘလို့ခြေောက်အနေထားကဘလို့ပေါ့ခန္ဓာကိုယ်ဖွဲ့စည်းပုံကဘယ်ပုံစံရှိရမယ်နော်အဲ့ဒီအပေါင်းစုဆိုတာကိုကြည့်ပြီးတော့မှဒီပေါင်းစုထားတဲ့သဘောတရားကိုဘုရားပရိသတ်ကဘာခေါ်လိုက်လဲလူလို့ခေါ်လိုက်တယ်ခဏပညာဘာပညာအဲ့ကနပညာကိုနောက်ဆုတ်ပြီးတော့အကြောင်းဆံလိုက်လို့ရှိရင်သမုဟာပညာဘာဖြစ်လို့အဲ့ဒီတုံးခဲအဆိုင်ခဲကြီးမြင်ရတာလဲဆိုလို့ရှိရင်ပေါင်းထားလို့စုထားလို့เนาะကတုညာနဲ့သူကိုချိုးကြကြပေါင်းစုပြီးတော့ထားတဲ့သဘောမရှိဘူးလားအဲ့ဒီပေါင်းစုထားတာဒီဘာပညာသမုဟာပညာပါဒီအပေါင်းစုသည်ဒီဘယ်ကနေဖြစ်လာသလဲလို့ကြည်လိုက်မယ်ဆိုရင်သဘာဝပညာကဖြစ်လာတယ်ခဲ့လူမှာဘုန်းကြီးပြိဿကြီးပထဝီတတေဇောတအာဘောတဝါယောတမရှိဘူးလားအဲဓာတ်ကြီး၄ပါးရှိပါတယ်ဒီဓာတ်ကြီး၄ပါးအချိန်ခံထားပြီးတော့ဖြစ်လာတဲ့ဓာတ်တွေရုပ်တရားတွေအပေါင်းစုတွေပေါ့အဲ့ဒီသဘောတရားတွေဒီဘာတော့ဆိုလို့ရှိရင်သဘာဝပညာဘာပညာလဲသဘာဝပညာသဘာဝပညာကိုပဲဘုန်းကြီးပရိသတ်ပညာလို့သာပြောရတာအမှန်တကယ်ပြောမယ်ဆိုလို့ရှိရင်အဲ့ဒီသဘာဝသည်ပရမတ္ထပဲကဲပထဝီဓာတ်မာတဲ့ပြောတဲ့သဘောလူတယောက်မှမရှိဘူးလားမာတဲ့ပြောတဲ့သဘောသည်ဘာတတ်လဲပထဝီဓာတ်ပူတဲ့အေးတဲ့သဘောတိဇောဓာတ်နော်တုံးကန်တဲ့သဘောလှုပ်ရှားတဲ့သဘောရွေ့ရှားတဲ့သဘောတွေသည်ဝါယောဓာတ်ယူစည်းနေတာဖွဲ့စည်းနေတာသည်အဘောဓာဋ္ဌကြီးလေးပါအမှားကန်ထိုင်းတစားစီတစိတ်ပိုင်းစီပြန်ကြည့်လိုက်မယ်ဆိုရင်လည်းသဘာဝအဖြစ်ဋ္ဌကြီးလေးပါအမှားကန်ရှိနေတယ်အဲ့ဒီခုနကနာမည်အဖြစ်တော့ရှိတယ်ဗောနာမည်အဖြစ်ပါလင်းလူလို့ရှိတယ်တစားစီဘုန်းကြီးပရိသတ်ခုနကဒီပညာတွေအကုန်ခွာနာမပညာကိုလည်းပဲဖယ်ပြစ်လိုက်တယ်ပုံတန်ထာနာပညာကိုလည်းပဲရှင်းထုတ်လိုက်တယ်ခွာထုတ်လိုက်တယ်ဗောနော်သမုဟာပညာကနာပညာတွေကိုလည်းရှင်းထုတ်လိုက်မယ်ဆိုရင်ဗာမြင်လာတယ်ဓာတ်ကြီးလေးပါဓာတ်ကြီးဘယ်နှပါဓာတ်ကြီးလေးပါပထဝီဓာတ်မာရေပျော့တယ်အဲ့ဒီမာရေပျော့တယ်ဆိုတာကိုဘုန်းကြီးပြိဿလူလို့ပြောလို့ရလားမာရေပျော့တယ်ဆိုတာဒါလူပဲမာနေတာဟာလူပျော့နေတာဟာလူလို့ပြောလို့မရဘူးเนาะအဲ့တော့ဘာကွာသွားဆုံးအဲ့ဒီမှာသဘာဝပညာသဘာဝသဘောအမှန်ကိုမြင်လိုက်တယ်ဆိုလို့ရှိရင်ဘာကွာသွားခုနကသက္ကာယဒိဋ္ဌိမကွာဘူးလားသက္ကာယဒိဋ္ဌိကဘိုင်းတော်ပြိဋ္ဌာထင်နေတယ်လူလို့ထင်နေငါလို့ထင်နေသူလို့ထင်နေပုဂ္ဂိုလ်တ attva ယောက်ျားမိန်းမလို့ထင်နေဗောတစ်ဆင့်တစ်ဆင့်စီနောက်ကျောင်းပြန်ကြည့်ပြီးတော့သဘာဝအတိမြင်အောင်ကြည့်လိုက်မယ်ဆိုလို့ရှိရင်ကဲလူဆိုတာလည်းမရှိတော့ဘူးပုဂ္ဂိုလ်တ attva ဆိုတာလည်းမဟုတ်တော့ဘူးယောက်ျားမိန်းမလည်းမဟုတ်တော့ဘူးဘာတော့ဒါသည်သဘာဝတရားသဘောတရားပဲရှိတယ်ဗောဘာရှိလဲသဘောတရားသာရှိနေတယ်လို့တွေ့လာမြင်လာရင်ပညာကွာတယ်ဘာကွာသွားပညာကွာသွားတယ်နော်ခုနကရှင်သုံးကြီးမှာဘုန်းကြီးတို့ပြိဿရှင်သုံးကြီးကိုကဲပုံမှန်သဏ္ဍာန်အားဖြင့်နွားယုတ်လုပ်တဲ့ခါကျတော့ဟာဒါဟာနွားယုတ်ပဲနာမပညာဘာလို့နွားရုပ်လို့ပြောတော့နွားပုံသဏ္ဍာန်ရှိလို့ပေါ့တဏ္ဌာနာပညာနော်ဒီနွားပုံသဏ္ဍာန်ကိုဘာကြောင့်ဖြစ်လာလဲဆိုလို့ရှိရင်ခုနကအဆိုင်အခဲအတုံးခဲတွေရှိလို့ဒီပုံသဏ္ဍာန်လုံယူလို့ရတာကဲဘာမှမရှိဘူးပုံသဏ္ဍာန်မရှိဘူးဆိုတော့ခွန်ကြီးတို့လေးကိုခုနကနွားရုပ်တို့ကျွဲရုပ်တို့လုံလို့ရတာမရဘူးအတုံးခဲသဘောမရှိလို့ပေါ့ဒီအတုံးခဲတွေကြောင့်ခုနကတဏ္ဌာနာပညာပေါ်တယ်ဒီတုံးခဲသည်ဒီပေါင်းစုထားလို့ဖြစ်လာတယ်ပေါင်းစုထားတာဒီသမုဟပညာပေါင်းစုနေတာပါလေကဲအဲ့ဒီပေါင်းစုနေတာတွေခွာထုတ်လိုက်တဲ့ခါကျတော့ခန္ဓာကရှင်နှုံးဆိုတာမဟုတ်ပါလားဒါအမှန်တကယ်ကြည့်လိုက်လို့ရှိရင်မြေမုံလေးတွေရဲ့ရေရဲ့ပေါင်းလာတာပဲတစိမ့်စီတစိမ့်စီဘုန်းကြီးတို့ပြိတ္တာအမှုံမွားတိခွဲခြံစိတ်ကြကြည့်လိုက်တဲ့ခါကျတော့ခဏကနွားရုပ်ဆိုတာလည်းမဟုတ်တော့ဘူးရှင်နှုံးဆိုတာလည်းမဟုတ်တော့ဘူးဘာတွေ့တော့မြည်နေရေပဲတွေ့တယ်ဒါသည်သဘာဝเนาะကဲခဏက
สุปองပြီးတော့ရှင်းနေရန်ကနေပြီးတော့ဘုန်းကြီးတို့ပြိတ္တာတတ်နိုင်သလောက်စိတ်စိတ်ဟွာမွာခွဲထုတ်ပြီးတော့ကြည့်လိုက်တဲ့ခါကျတော့ဘာမြင်သွားလဲတဘာဝကိုမြင်နေပေါ့အဲ့ဒီတဘာဝသည်ပရမတ်တဘာဝသည်ဘာလဲကဲတကယ်မရှိဘူးလားတကယ်ရှိတယ်နော်မြေဆိုတာလည်းတကယ်ရှိနေတယ်ရေဆိုတာလည်းတကယ်ရှိနေတယ်ဒီမြင်ရေတွေပေါင်းလိုက်ပြီးတော့ခုနကပြင်လာတဲ့အိုးတို့အုတ်တို့အိမ်တို့ကျောင်းတို့ဆ
ေမရှိတဲ့ပညာဆိုတာမဖြစ်လာဘူးလားအဲ့တော့ဝိပဿနာရှိတဲ့အခါမှာပညာကိုရှိရလားပရမတ်ကိုရှိရလားပရမတ်ကိုရှိရပါမယ်တဲ့တက္ကရာလည်းရှိနေမယ်အစွဲလေးကြီးမယ်ဆိုရင်လာဤအပေရွာပြန်ဆိုကြည့်တက္ကရာရှိအစွဲကြီးလာဤအပေရွာတက္ကရာရှိအစွဲကြီးလာဤအပေရွာတက္ကရာရှိအစွဲကြီးလာဤအပေရွာဝိပဿနာဉာဏ်နဲ့မွေနောက်ကမကြည့်ဘူးဆိုရင်တက္ကရာဒိဋ္ဌိရှိနေလိမ့်မယ်ခုနကဘုန်းကြီးတို့ပြိဿညီဆိုတဲ့သဘောညီဆိုတဲ့ဒီသဘောတရားဒီလည်းပဲမမြင်တဲ့သဘောတရားပါပဲမြင်ရလားမြည်ကြီးဆိုတာလည်းပဲပျက်စီးတာပဲရည်ဆိုတာလည်းပဲပျောက်ွယ်သွားတာပဲပျက်စီးသွားတာပဲမမြည်ဘူးဓာတိအနတ္တတရားလုံးမြင်လိုက်မယ်ဆိုရင်လည်းဝိပဿနာဉာဏ်နဲ့မြင်လိုက်တာဘာကိုမြင်လိုက်တယ်ဝိပဿနာဉာဏ်နဲ့မြင်လိုက်တာနော်မမြည်ဘူးလို့မြင်သွားဘယ်လိုမြင်သွားမမြည်ဘူးလို့မြင်နေအပေါင်းကိုကြည့်တာလားအစိတ်ကိုကြည့်တာစိတ်ကိုကြည့်တာနာမည်လေးတွေရမနေဘူးနော်ကိုဘုန်းကြီးတို့သာမန်မျက်စိနဲ့ကြည့်နေကြတာဒီအမည်နာမပုံပန်းတရံတဲ့ဒီလောက်ဒီပဲမြင်ရတယ်ပုံတရံနေကြည့်လိုက်ပြီးတော့အာဒါငါတော့ကြည့်တောင်းမေဒါငါတော့ကြည့်နော်တောင်းကုန်းလေးပဲဒါငါတော့ကြည့်တောင်းမင်းကြီးပဲဒါငါတော့ကြည့်တောင်းပူဇာပဲဒါငါတော့ကြည့်မြည်ကြီးလုံးပဲဒီလိုမမြင်ဘူးလားဘာမြင်တာတော့ပုံတန်ထန်းကိုမြင်ကြတာပါမြင်လာလေကဲပုံသဏ္ဍာန်ကိုပဲဘုန်းကြီးပြိဋ္ဌာကြည့်နေမယ်ဆိုလို့ရှိရင်ပရမတ်မြင်လာလားပညာမြင်လားပညာမြင်လားပရမတ်သည်အပေါ်ယံပုံပန်းသဏ္ဍာန်ကိုကြည့်တာမဟုတ်ဘူးအတွင်းသဘောကိုကြည့်တယ်အတွင်းသဘောကြည့်လိုက်တဲ့အခါကျလို့ရှိရင်ကြည့်လိုက်ပေါ့ခဏကအမတန်ကြီးမားမြင်မားတဲ့တောင်းလန်းကြီးဆိုတာလည်းပဲမြည်မုံလေးပေါင်းစုနေတာတောင်းလုံးလေးဆိုတာလည်းပဲစိတ်စိတ်မှမှကြည့်လိုက်လို့ရှိရင်ပါလိမ့်ရှိမြေကြီးပဲရှိတယ်တောင်ကုစားဆိုတာလေးပဲမြေကြီးပဲဒီမြေကြီးတုံးဆိုတာလေးပဲဘုန်းကြီးတို့ပြိတ္တာမြေကြီးအမှုံမှားလေးတွေပေါင်းစုနေတာပဲလို့နားလေသွားရင်ဘာကိုမြင်သွားတာလဲပရမတ်ကိုမြင်တာဘာမြင်လဲပရမတ်ကိုမြင်တဲ့သက္ကာယဒိဋ္ဌိကင်းစင်နေပရမတ်ကိုမမြင်ပဲနဲ့ပညာကိုမြင်နေမယ်ပညာကိုယ်သာဆွဲထင်နေမယ်ဆိုရင်လည်းတက္ကရာဒိဋ္ဌိဝင်လာမယ်အဲ့တော့ကိုပြန်ရှုတဲ့ဘုန်းကြီးတို့ယုံနံတို့ရှုခိုင်းတာဒီတခြားမဟုတ်ဘူးပေါင်းစုကြီးကိုရှုခိုင်းနေတာမဟုတ်ဘူးစိတ်အမွားသိငယ်တဲ့စိတ်ပိုင်းတစ်ခုစီတစ်ခုစီရဲ့သဘောတရားကိုမြင်အောင်လို့ကြည့်ခိုင်းနေတာဟုတ်ပြီလားခဏကတလုံးတစ်ခဲကြီးအနေနဲ့ကြည့်လို့ရှိရင်ဘာမြင်သွားမလဲပညာမြင်သွားပညာမြင်လိုက်တာနဲ့တကယ်တော့ကခန္ဓာ၅ပါးလို့မြင်သေးလားမမြင်ဘူးခန္ဓာ၅ပါးလို့မမြင်တော့ဘူးဒါသည်ယုံနံ၅ပါးပဲလို့မြင်သေးလားမမြင်တော့ဘူးခန္ဓာ၅ပါးယုံနံ၅ပါးသည်တက္ကညာခန္ဓာ၅ပါးယုံနံ၅ပါးသည်ဘာခေါ်လဲတက္ကညာပေါ်မှာအစွဲညှိသွားဒိဋ္ဌိဝင်သွားအယဉ္ဇနာပစ္စေကဗုဒ္ဓံရှင်မြတ်တွေဘုန်းကြီးတော်ပြိတ္တတက္ကညာဆိုတဲ့ခန္ဓာ၅ပါးယုံနံ၅ပါးမရှိဘူးလားကဲခုဘုန်းကြီးတို့ပြိဿမှာလည်းပဲခန္ဓာ၅ပါးယောက်နံတစ်ပါးမရှိဘူးလားရှိတာချင်းတူတူပဲနော်ဘုရားရဟန္တာတွေမှာလည်းပဲဒီခန္ဓာပဲနော်ကဲကိုယ်မှာခန္ဓာ၅ပါးဆိုလို့မြတ်စွာဘုရားမှာခန္ဓာ၆ပါးရှိတာမဟုတ်ဘူးခန္ဓာ၄ပါးနဲ့ရှိတာမဟုတ်ဘူးမြတ်စွာဘုရားမှာလည်းပဲခန္ဓာဘယ်နှပါးကဲကိုယ်မှာခန္ဓာ၅ပါးရှိတယ်လို့ရဟန္တာရှင်မြတ်တွေမှာလည်းပဲခန္ဓာဘယ်နှပါးငါးပါးပဲရှိတာချင်းမတူဘူးလား
ဘာမတူတာလဲဆိုလို့ရှိရင်အမြင်ကြီးမတူဘူးဘာမတူလဲမြင်ကြီးမတူဘူးဘုရားရဟန္တာပုဂ္ဂိုလ်တွေကမြင်ကြတယ်ရုပ်နံကိုရုပ်နံလို့ပဲမြင်တယ်ဟုတ်ပြီလားကဲပုံမှန်တဲ့ဘယ်လောက်ကြောင်းလားကြောင်းလားအတွင်းနဲ့သာလာကိုမြင်တယ်ပေါ့အမြင်နာမလေးဘယ်လောက်ပင်ကွာခြားပါသေးတဲ့အတွင်းသဘာဝကိုမြင်နိုင်တယ်ခွဲစိတ်ပြီးတော့မြင်လိုက်တာ ဘိနုပတမဘုဒ္ဓဇင်းနေညလာသည်ပေါင်းစုပြီးတော့မြင်နေတာပုံသဏ္ဍာန်တွေကိုမြင်နေတာနာမပညာတွေကိုကြည်နေတာရှိတာချင်းတွေ့ပေမဲ့လို့ဉာဏ်ကြီးမတူတဲ့ခြင်းကမှာအမြင်ကြီးမတူကြတဲ့သူတွေမှာပြန်ကြည့်လိုက်ရင်လည်းလွဲမှားတဲ့အမြင်ကိုမြင်တဲ့သူသည်တက္ကာယဒိဋ္ဌိဖြစ်တယ်အမြင်လွဲရင်မဖြစ်သွားတက္ကာယဒိဋ္ဌိဖြစ်နေတယ် ဘုဒ္ဓဇင်းတွေရဲ့အမြင်သည်လွယ်မှားနေတဲ့အမြင်ကဲဘုန်းကြီးတို့တရားအမှတ်ထုတ်ပဲနေတဲ့သူတွေတာမဟာအဖြစ်ဒီလိုပဲနေတဲ့သူတွေမှာဘလုံးမှာဘုန်းကြီးတို့ယုတ်တရားနဲ့တရားစကားကိုမြင်စရာမရှိဘူးခန္ဓာ၅ပါးလို့မြင်စရာမရှိဘူးဘလုံးမြင်မယ်လူကိုလူလို့ပဲမြင်မယ်ပေါ့ဟုတ်ပြီလားအခုမှန်တကယ်လွယ်လွယ်ပြောမယ်ဆိုလို့ရှိရင်ဘုန်းကြီးတို့မြင်ရမှာသည်လူကိုလူလို့မြင်ရမှာမဟုတ်
ูดูแล้วมันมีงูสุดเลยสิมีหมาละมีหมามันว่าอะไรเนาะอันนี้ก็ดูดูแล้วมันมีงูไอ้เนี่ยไอ้สกาวไปนับเลยแต่ต้องในจ่าเลยดูดูแล้วมันมีหมาละเนาะแกดูดูแล้วมีนาดีหมาละหมาละที่อาเป็กก็จีไรดีสิอะหมาเป็กโลมีอะไรดูจีไรดีไหมโลบานีอะไรยงนางกูมีอะแกงาลูกเจ้าเนี่ยกูกูกูเปลี่ยนจีบอถ้าไม่รู้เรื่องเลยสิงาเป็กงางาลูกแบบโยล่ะแกงาสุดาประมาณเลยไปนับเลยแต่ไรชาจีเสียๆหัวมาคนงาอธิษฐานเสียไปดีแต่มุกับปีนี้กันนับปีนี้เด็กกูทุ่มชีวิตเอาจีไรเด็กข้าจะเลยสิงาสุดาตุ้ยดีล่ะงาสุดาน่าสบยไม่สุดเลยสินามาปีนี้น่าสุดาบ้าตุ้ยสุดาเลยไปบ้าอยากจะสุราอ๋อนามาปีนี้ไอ้นามาปีนี้กันเดี๋ยวเราไปนับไปแต่น่าจะสู้นับได้สิสู้ไปแล้วกี่ไล่ปงตระนี้เอาเปลี่ยนใจเลยป้าเจ้าเปลี่ยนเลยปงปันตระนี้โกจีกันเองงาตุระบาปโกตัดวันอยากจะมีมาเยลูกเปลี่ยนเลยงาตุระบาปโกตัดวันอยากจะมีมาเยลูกมีเนจาเลยอะไรสวยมากินเลยตุรีดีเปิดตัวมาเลยเปิดตัวมีน้อสุจิยุนันละป้าขันธ์5ญาณ5ญาณมีมาทิฏฐิกายุคนันนปาขันธ์5ญาณมีมาทิฏฐิกายุคนันนปาขันธ์5ญาณมีมาทิฏฐิกาทิฏฐิที่อาหมาโกมีเนทิฏฐิที่บามีเลยแกกูบ่ายนูวิปัตตนาเนจี้ได้เชิงกามาปาเมียะเมอำมันโกเมียะเมปาเมียะเมไอ้เราคนน่ะก็ปัญญากูเผยขวาบาหลุပြောราดิปัญญากูม้งไข่น่ะแหละบ่ฮู้หึบ่ล่ะแกปัญญากูบ่ายนูปริตาใส่ซู้เสียใส่เจ็ดเสียแหละบ่ฮู้อปอยันปัญญาลีดิไม่จีเบ้เนี่ยอปอยันไม่จีเบ้เนี่ยอตวินอเนตตาละตวินตบอกกูจีโลโซโลเดไดเปาะหอบีล่ะวิปัตตนาสราติบากูชุเมปรมัตโกชุอะเมปรมัตโกชุเมต้องตันเนเดตุปรมัตเตตยาริโกชุเมไนเดตุติตักกายาดิฐิกินสินเนบากินเลตักกายาดิฐิกินสินเนยุบลงเห็นไล่เยตักกายาดิฐิไม่กินอูล่ะแกนานโลเห็นไล่เลยเว้ยบ่อยตะปริตตักกายาดิฐิไม่กินอูล่ะกินไม่กินต่อเลยเว้ยอะหิอมีนี้ชุณีตรงมาชุณีตรงมาเว้ยมีเนี่ยมีบ่ไม่ชุเว้ยเนี่ยท้าไล่ตาเนี่ยตะไยเนี่ยคนน่ะก็อมีนี้ရှိသေးล่ะ
piao tua le. Aido bina berita apa yang kami di sana. Kenapa ini kapo? Ku adun ini jengah ma apa yang kami payula. Yo yo nana lo shu ni le yo diam ni le nadi am ni le jengah ma apa yang kami paye. Yo nana shu ye ne ti dua le tu peroma apa macam. Kedaga yo bedaga nama lo ayu shu ye ne buat jauh ma le tu apa macam dia siya lah. Tu de apa yang kami paye le. Tapi melu tu hari amian piao tua ni sura cingka ma, pedagang di piang ma puan la, puan le, sura cingka ma bapie me, pede me sura puan, betul dega ma di pedagang amiran pede na orang sebesi, ria tu orang seni bo, ni semua dia boleh no tada bangko, tada mandi, teki ne, wisi kesa, pede, panai bapie. Dedi, wisi kesampai. Ari mana tu pelai de, dedi di. Padahal aja, ye dedi pelai de, dedi di. Tegaya dedi, pada dedi. Tegaya dedi ko penain. Toda mampu ko di menyane pere cingama. Hari tegaya dedi ko de, api dan penainne. Tu pelai de tegaya dedi di, nada ka, piang bori lah. เปลี่ยนอะไรล่ะโมจูพี่เด็กเต็มเป็นเนี่ยอุ้มมาท่าจ้าเลยบ่วันนี้เต็มเป็นเนี่ยการแข่งเด็กเปล่าไปโคโค่อะไรเป็นมาตีนายมูเปลี่ยนเสียนาบีแต่ไม่รู้โมจูมันว่าเด็กเต็มโมจูพี่ขันอะไรเด็กเต็มเป็นการแข่งเด็กเปลี่ยนทัวร์ไปแล้วเปลี่ยนเสียนในสุราสีเวล่ะแกอะไรเป็นเด็กว่าอะไรอ่ะบีเวแต่ถ้าเกิดเปลี่ยนไม่เสียนอ คนนั้นแม่ยังสุราบีเลยไปยินดีไปแต่บ้านเด็กดูโมจูตัวเด็กดูเลยบ่แม่ยังเนี่ยเป็นอะไรดีส่วนใหญ่ดีแต่กายดีดีน่าดีน่าดีกับบารมีพยัญชนะจะไม่ใช่บ้าบุคุยปัตนาเนี่ยเนี่ยเป็นเลยคุยปัตนาเนี่ยเนี่ยเป็นเลยสุราขณะเป็นอะไรไม่เนี่ยเนี่ยเป็นเลยสุราก็ท้าวละเป็นอะไรกับบ่ ไอ้เราวิปัสสนาเดียร์ก็ชูบ้านนี่เลยดูวิปัสสนาเดียร์นี่ก็ชูมันนี่เลยดูดีเป็นระงับไปนี่เลยขณะไปเดียวเอาไปละก็ไปนับเรื่องเดียร์ชูนี่เราเป็นระงับไปอยู่ละขณะไปด่าลาดีไปด่าขณะไปด่าเวแกไม่ชูด่าในบาดเจ็บตอนเปลี่ยนป่วยมาหาเวที่เราโก้ไประงับกูโก้ไปไปเลยอย่างนั้นเนาะตัวมีอะไรไปเลยอย่าง ไม่เอากูชูนี่เรื่องจริงกูจะเป็นกับไปนี่ละจริงดีเบ้ไม่ชูไปเนี่ยนี่เรื่องจริงอะไรกูจะเป็นกับแบบนี้หรอเฮลี่ป่วยนี่เรื่องจริงบ่ปัมมัตตาสัตตาโรปัญญาตะกะกิหะตริตาปัมมัตตาเมลิโอปัสสันนิโรธุรุอาเมลิโอปัสสันนิโรธุอาตริตยังกินโลนิโรอาสัตตาโรปัญญาเป็นลิบุโรดีตะกะกิหะตริตา มีเนี่ยมีเอ็งกี่ฮันเนี่ยดูแลบ้านดีมีเนี่ยเอ็งเมย์เนี่ยมีนี่เด็ดตัวเย่มีร้านเนี่ยแบบนี้เป็นลีโบมีดูด้วยเอ็งกี่ฮันดีเป็นยังไงไอ้ดอกมันไม่มาเลี้ยงเนี่ยชิวมันนี่เด็ดตัวมาเป็นงานนี่เด็ดโดนนี่เด็ดบ่แกชิวมันมาบ่มีนี่เด็ดตัวเย่ เอ็งนี่เป็นลีบงเบ้ตัวเด็กก็หินลิ้มพูนนั่นแกก็เอ็งกบยานเนี่ยตัวเด็กไปนับเรื่องนั้นก็เอ็งกบยานยามวิสุลิศีก็ตัวเด็กก็ไปท่าละพูนเบ้ละแกไปตัวเมื่อตัวเด็กก็เลยไปคนนั้นก็ตรีลอนเนี่ยตัวเด็กก็เลยไปเป็นเด็กก็ไปท่าละพูนนั่นพอลูกพูนนั่นแกก็เอ็งโม่เข้าไปละเมื่อเนี่ยตัวเด็กไปดีก็เอ็งประมาณยี่รันตะก้าพูนนับไปเลยลาบลาบลูกพูนเองลูกไปบ่ ชิวมันเดือดดุรีชิวมันยารินเนี่ยไปสู้ท่าเลยเดชิงกามาที่เป็นการที่บาดเจ็บตัวไปตัวตอนนั้นบอกว่าดีดีดีอย่างกูเลยปีนั้นเป็นนั้นนี้แต่การยาดีดีก็ทำเป็นเป็นยานั่นเลยตอนนั้นบอกว่าดีลงว่ากูเป็นการไปบาบีไปเจ้าเสียจังไม่ใช่หรอกเลยไอ้เราไปนับเลยได้เป็นมาจากยุโรปไปบาดเจ็บตัวชิวบ่ไปชิวอะไร วิปัสสนาเนี่ยงามาเป็นยังโอตัวเมียนยังโอตัวไอ้เราวิปัสสนาพิบูตัวคนนั้นปีนี้ดีกว่าเป็นนั่งบู
ပါမြတ်မလို့ဆိုရင်သဘာဝကိုမြင်ရမယ်ပါမြတ်ရမယ်ကဲသဘာဝသဘောမှန်ဖြစ်တဲ့အမှန်သဘာဝသဘောတရားတွေကိုကြည့်ပြီးတော့မြေထာဝရရှင်ရှုမှတ်နိုင်တဲ့သူရှုမှတ်နေတဲ့သူဒီအပေဒကပြိပါနိုင်မယ်တဲ့ဒါကြောင့်မလို့အပေဒကပြိအောင်ရှုမှတ်ပွားများအထောက်နိုင်ကြတဲ့ဖြစ်ဒုက္ခကသိဉာဏ်ရမှန်ဉာဏ်ဤဘံကိုနှင်းမြန်စွာလွယ်ကူစွာနှင့်ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ရပါစေကုန်တည်းလို့ဆုတောင်းရင်းနဲ့လေတရားဤကုံချုပ်ကြစို့ဗောရိယပစ္စယဟောတုဤတံသောပုံညမင်္ဂလံပုံညဘာကံသူလဲဘံတို့ဗမောတတုသာတိဝကံနောမြတ်တာပြီပါရမီယဉ်ယူဇာတိတုသတော်ရှင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမသာပြန်ဟောကြား၍ပွားများပြည့်ကြံဗမ္မာပြုကောအတရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးခန္ဓာစဉ်ကိုပြန်ရှင်းသုခတောဘူးယံဗောဓိဉာဏ်ဤပစ္စယောဥပနိတယမြတ်သဖြင့်မောက္ခရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မတွေ့ဖြစ်ပါစေတည်းဣဒံပုံညဘာကိသဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမသာပြန်ဟောကြား၍ပွားများပြည့်ကြံသာမန်ကျုကောအတောရပိကုသိုလ်ပုံညမင်္ဂလာဤဘောဘာကကိုလည်းသာရိဝကကဗာမနေသမြဝိနည်းများစွာတတဝါနန္ဒမန္တမြတို့သည်သူလဗန်လူရှင်လန်းကြည်မြေဝါခွားသောစိတ္တတကဲ့သို့ပီတိငွေစိတ်မှာထုံးရဲ့အိဋ္ဌယုံတေတုလုံးမကြည်လို့ကိုပိုင်ရယူနိုင်ကြပါစေကုန်သတည်းသုလသာကိုစီကိုစီလုံးကြီးရဲ့จิตာဖြင့်ပြုံးအလုံးမြတ်သူရယူကြကုန်ပြီ၍ပမောရံသူကိုစိတ်နှပြလို့ဆံပြပြေကပြဲမဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောရံသူလူပြည်တဲ့မကနာပြည်မှာဆက်သွယ်လျက်ထဲ့လေမြန်မာရှင်လုံးဘုရားသခင်ကဘာတုံအောင်တတဟုံလျက်လျက်မောက်ပြီးနေရင်ဝမ်းမြောက်ဝမ်းသာပတ္တနာအောင်စုခါကပြုလျက်သာဓုသံအောင်မဲ့မိတ်ဖြင့်အောင်ဘိတ်ဘိတ်တောလောင်းနိုင်ကြပါစေကုန်သတည်းအလုံးခုနှစ်ရက်တိုင်တိုင်မိမိတို့ပြုထားကြတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တို့ကိုရင်းဆက်သွန်းချမြတ်တမ်းပြေဝေချရအောင်ရှင်မြတ်တို့ဗျာတပည့်တော်တို့သည်မျက်မှောက်လည်းငင်းဘေးရန်ကင်း၍ကောင်းကျိုးချမ်းသာဖြာပြာတို့ကိုလင်းမြန်စွာရပါစေခြင်းကျုံးငါ၎င်းမအိုမနာမတရားဖြစ်သောနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပါ냐ခြင်းကျိုးငါ၎င်းတပည့်တော်တို့သည်ခொနည်းတန်တိုင်းတရားစခန်းတွင်ဝင်ရောက်ကြင်ကြံအထုတ်ကုန်သောယောဂီຫນွေဝင်သူတော်စင်တို့အာယုစွမ်းနေစွမ်းလူတန်းပါကုန်ဤရေအလူမိအလူနဝကမ္မဓမ္မပူဇာလူတန်းကြပါကုန်ဤသေရင်လူကြောင်းအလူဆေးအလူလူတန်းပါကုန်ဤလောအပ်သမျာဝေယဝိသံဆောင်ရွက်ပါကုန်၏တပည့်တော်တို့သည်ခொနည်းရတန်တိုင်းတရားတော်ကိုယုံကြည်စွာနားကြားပြီလျှင်ကြင့်ကြံပွားများအထုပ်ပါကုန်၏ရှင်မြတ်တို့ဗျာတပည့်တော်တို့ဤကုသိုလ်ကောင်းမှုဖို့ပါကားတို့ကိုသက်တင်ရှားအတင်ရှားကုန်သောမိဘနှစ်ပါးဆရာသမားတို့အား၎င်းဤဘဝလွန်လေပြီးသောဘဝလွန်လေပြီးသောဘဝများစွာတန်တရာကရွှေမြုံမိတ်ဆွေ
ญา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